ဒီမြေကွက်ရဲ့တီနေရာနေဟိုရှေ့ရမြေရတဲ့ကားလမ်းမကြီးကလင်ကွင်းကိုသွားတဲ့လမ်းဖြစ်ပါတယ်။ ဒီမြေကွက်ရဲ့ဘေးတစ်ချက်ကတော့မြင်တွေ့ရတဲ့လမ်းမကြီးကကျိုင်းတုံတရှိလေးတောလမ်းဖြစ်ပါတယ်။ဒီမြေကွက်ဟာလမ်းစုံဘေးနားမှာတည်ရှိနေတာဖြစ်ပြီးတော့ဝေလူတူများအတွက်ကိုကောင်းမွန်နေရာတစ်ခုဖြစ်ပါတယ်။ ဒီမြေကွက်ရဲ့အခြေဝန်းကတော့အေကာ၆တက်တမခွန်ရှိအေကာရှိပါတယ်။ဟိုအရှင်မှာမြင်တွေ့နေရတော့ရောင်နေဦးစီပတ်မှာဒီရောင်နေဦးစီပတ်လမ်းရှိလို့ဒီဘက်မှာလည်းရှိ ၆တက်တမခွန်ရှိအေကာရှိတဲ့ဒီမြေကွက်ရဲ့တောလမ်းပေါ့နော်တောလမ်းပေါ်လည်းဒီဟိုဟွာကွန်ပြည်ရမြေခင်ပြီးတော့ လမ်းလောက်ထားမှမဟုတ်ဘဲနဲ့ဒီကတ္တရာတွေနဲ့ပဲလောက်ထားမှဖြစ်တဲ့အတွက်ကြောင့်မို့လဲအစိမ့်မြင့်တဲ့အရာတစ်ခုလို့လည်းပြောလို့ရပါတယ်။ဟိုအစိမ့်မှာမြင်နေရတဲ့ပြပါတွေကကတ္တရာတွေဖြစ်ပါတယ်။ဒီနောင်းကိုလုပ်ဖို့အတွက်ဝေဖန်တာဖြစ်ပါတယ်။ တွေ့နေရတဲ့ပုံစံတော့ဒီအင်ရရဲ့အင်ရရဲ့မြေခွက်ပုံစံတွေပါ။ခုမြင်တွေ့နေရတော့အဲ့ဒီတိုင်းတော့လမ်းမှာပြီးတော့